ကပီနက်ခတ်ကွယ်စနစ်နဲ့ပတ်သက်တဲ့မိဂဒီနက်ခတ်အကြောင်းကိုပြောခင်မှာပေါ့နော်မူလအခြေခံအုတ်မြစ်ဖြစ်တဲ့အစီတိုင်းနက်ခတ်ဗီဒင်အရာပေါ့နော်မိဂဒီနက်ခတ်ရဲ့အကြောင်းအရာလေးတွေကိုပြောပြတော့မှာဖြစ်တယ်ပေါ့နော်မင်္ဂလာပါကျွန်တော်တန်တူပါကော်မတီရဲ့လုပ်ငန်းရှင်တွေအတွက်စောင်ရှောင်ရံတွေကိုကြံ့ကြံ့ပေးပြီးတိုးတက်အောင်ကူညီပေးနေတဲ့ကွန်ဆိုလန့်ကပီအစိုးရဂျီတယောက်
Meron yadi ma te webo no. Arlo mu tisi ni de. Miri di ne ka su yin ba no. Tong long shin la. Shuhin da. Ten cha kur se long su su de. Tan bao li ya ba no. Nemane ngan u ku da piu le lu su de. In la da ya ne. Di miri di ne ka li. Pelu sa sa ni de su ra u le piu yin. Miri di ne ka ye. Se wan ra bo ya. Jong ya song yao. ပြောပြီးတော့မှာဖြစ်ပါတယ်အဲ့တော့ဒီကတော့မိဂဒီနက်ခတ်ကိုကောင်းကင်မှာမြင်ရတဲ့မြင်ကွင်းပေါ့နော်အဲ့တော့ဒီမိဂဒီနက်ခတ်ဆိုလို့ရှိရင်မြန်မာတွေကိုရရဆိုလို့ရှိရင်လက်ကျေပေါ့နော်အဲ့တော့လက်ကောင်းကျေတုံးတော့ပေါ့နော်နောက်တိုင်းခေါ်ရဆိုရင်တော့သူကလူမုတ်ဆူကြီးလို့ခေါ်တာပေါ့နော်အဲ့တော့ဒီမိဂဒီနက်ခတ်နဲ့ပတ်သက်ပြီးတော့ဆက်ဆက်လာတာဘာတော့ဆိုတော့မြန်မာနိုင်ငံနဲ့ပ
တပင်စင်တော်ပန်းဆိုပြီးတော့ဆက်စုပေးတယ်ပေါ့နော်နရောခမိဓနုချီဆိုတဲ့တဘောကကြတော့ဒီနရောလမှာဆိုလို့ရှိရင်ဓနုရာစီမှာတနင်္ဂနွေစုရောက်တယ်ပေါ့နော်အဲ့လိုမျိုးဓနုရာစီမှာတနင်္ဂနွေစုရောက်တဲ့ဟောဒီနရောလမှာဆိုလို့ရှိရင်မိဂတိရောင်တဆန်းဆိုတာမိဂတိနဲ့ရှင်တွဲပြီးတော့လက်ပြည့်တယ်လို့ဆိုလို့တာပေါ့နော်အဲ့ချိန်မှာဆိုလို့ရှိရင်ဒဇင်နေကမုန်းနေဖွင့်ဖူးကြတယ်ပေါ့နော်အဲ့တော့ဒီမိဂစီနှစ်ခက်နဲ့ပတ်သက်ပြီးတော့အဘိဓံဒီကမှာဆိုလို့ရှိရင်ပေါ့နော်မိဂတိတာတန်တာနတ်တာတမင်ဥကောင်းတရံရှိသောတာယာပုံစာကျေစုသည်မိဂတိယံမိဂစီနှစ်ခက်မြည်လို့တမင်ဥကောင်းနဲ့တူတဲ့ကျေစုဆိုပြီးတော့ဒေဝဖွင့်ဆိုပဲနော်အဲ့တော့ဒီနှစ်ခက်လုံးကြီး၃လုံးဆိုတာ ਨੇ ပြသက်ပြီးတော့ကျတော့ဘုံသီးအညာသဏ္ဍာန်ပေါ့နော်မင်းသားဆိုင်တဲ့ပုံဟန်ရှိတဲ့အကြောင်းကိုပௌဒ္ဓရတာရိကျမ်းကဆိုတဲ့အပြင်ဂဟရှန်ဒီလဘုတင်ဂဟအာကာသရှတရကပ္ပဝန္ဒနာတင်ဂဘောရကျမ်းနဲ့ရွှေမင်းရေးပရဝိစုတွေမှာဆိုလို့ရှိရင်အဲ့လိုသုံးလုံးရှိတဲ့နှစ်ခတ်တမင်ဥကောင်းတဲ့ရန်လို့ဆိုခဲ့ကြတယ်ပေါ့နော်နောက်တခါတင်ငါဖြူဟာကျမ်းမှာဆိုလို့ရှိရင်လည်းလေကောင်းတဲ့ရန်သုံးလုံးလို့ပဲရေးသားထားတာကိုတွေ့ရတယ်ပေါ့နော်နောက်တစ်ခုကဒီမေးစီနှစ်ခတ်ကိုသတ္တိဆိုတဲ့လက်နဲ့သားစောင့်ချက်အုပ်စိုးတယ်ဆိုပြီးတော့ယာဇမတန်ကျမ်းမှာဆိုတယ်ပေါ့နော်ရှင်ဟိန်သူကျမ်းနေမှာဆိုလို့ရှိရင်တော့ဒီနှစ်ခတ်ကိုလာနှဖျားဆောက်လျှောက်တယ်ပေါ့နော်လာနှဖျားအုပ်ဆိုးတယ်လို့ဆိုကြတယ်ပေါ့နော်ဒီရှေးဟိန္ဒူကျမ်းတွေမှာဆိုလို့ရှိရင်လေမိဂတိရဲ့စကလုံးအဓိပ္ပာယ်ကိုပေါ့နော်တမင်ဥကောင်းဖြစ်တယ်လို့ပဲတွေ့ရတယ်ပေါ့နော်နောက်တစ်ခုကဒီနှစ်ခက်ရဲ့တင်ဟိတကလည်းတမင်ဥကောင်းလို့ပဲပြောတယ်ပေါ့နော်ဒီနှစ်ခက်နဲ့ပတ်သက်ပြီးတော့တင့်တော်တဲ့အရာပေါ့နော်ဆောင်ဖို့အရာကတော့ဒါ silver gray ပေါ့နော်ငွေရောင်ပေါ့နော်အဲအဲ့လိုမျိုးအရာဖြစ်တယ်ပေါ့နော်အဲဒီနှစ်ခက်နဲ့ပတ်သက်တဲ့ favorite number ပေါ့နော်အဲ lucky number ကကြတော့9ဖြစ်တယ်ပေါ့နော်ကနန်းတင်ချာ9စီဒီနှစ်ခက်ဘွားတွေအတွက်ဆောင်ရမယ့် lucky number ဖြစ်တယ်ပေါ့နော်အဲတော့သင်္ကေတဖြစ်တဲ့သမင်ဥကောင်းကိုကြည်ချင်းအားဖြင့်ပေါ့နော်စူဇန်ထောင်းလန်းလူတဲ့စိတ်လူလူစားမှာပေါ့နော်အဲ့အဲ့အကြောင်းပေါ့နော်ဒီနှစ်ခက်ဘွားတွေအနေနဲ့ပေါ့နော်ရှစ်တက်ကြောက်တဲ့တားတို့နော်ရင်ခုန်ကြပြုတ်မှုတွေရှိတဲ့တားတို့နောက်တစ်ခါနှုံညံ့တိမ်မွေးတာမျိုးစုတတ်တာလွန်လွန်ဆွေးဆွေးရှိတဲ့တားပေါ့နော်အတိတ်သောနေရာရသားတွေကိုတွားခြင်းလာခြင်းတားတို့နောက်တစ်ခါတီထွင်ဖန်နှီးမှုတွေကိုဝါသနာပါတာစတဲ့အချင်းစရိုက်တွေလွန်မိုးနေတတ်ပေါ့နော်ဒီမိဂစီနှစ်ခက်ဆိုလို့ရှိရင်ပေါ့နော်ပြိတ္တရာစီမှာတဝက်ပေါ့နော်နောက်တစ်ခါမေရုံရာစီမှာတဝက်ပေါ့နော်ဒီလိုမျိုးတည်ရှိနေတဲ့နက္ခတ်ဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ပြိဋ္ဌာရာစီမှာပါဝင်တဲ့အပိုင်းနေနဲ့ရာစီတခင်တောက်ကြူထောက်ချင်းအဖြစ်ပေါ့နော်ရောထုပစ္စည်းတွေကိုဦးစားပေးတဲ့လော့ခီစည်းစိမ်နေနဲ့ပတ်သက်နေတယ်လို့ပြောလို့ရတယ်ပေါ့နော်နောက်တစ်ခုကလမ်းပန်းကြီးတွေနဲ့လည်းပတ်သက်တယ်ပေါ့နော်မေရုံရာစီမှာပါတဲ့အပိုင်းကြတော့လေထဲရဲ့စွမ်းအားပေါ့နော်ဂုံတတိတွေနဲ့ဆက်နွယ်နောက်တစ်ခါအလှပတရှိတမဲ့တွေပေါ့နော်အပျော်ရှင်မျိုးရူးစရာတွေပေါ့နောက်တစ်ခါမိခင်ရဲ့ကျင်နာယူရမှုမျိုးတွေပေါ့နော်အဲဒီလိုမျိုးနံပိုင်းဆိုင်ရာစိတ်ကူးယဉ်မှုပိုင်းဆိုင်ရာအတွေ့အကြုံတွေနဲ့ဆက်ဆက်ပတ်သက်တယ်ပေါ့နော်အဲတော့ဒီနှစ်ခက်အရာပေါ့နော်စူဇန်ထောက်လန်းတာနောက်တစ်ခါရှာဖွေတာတွေပေါ့နော်ဒါတွေနဲ့ဆက်ဆက်ပတ်သက်တဲ့သဘောတရားအရာပေါ့နော်ရုပ်ပိုင်းဆိုင်ရာရုပ်ဝါဒစင်စံပေါ့နော်ရှာဖွေခြင်းနဲ့နံပိုင်းဆိုင်ရာစိတ်ဝိညာဉ်ပိုင်းဆိုင်ရာရှာဖွေခြင်းဆိုပြီးတော့ဒီအပိုင်းနှစ်ပိုင်းတွေ့ရတယ်ပေါ့နော်အဲ့ဒါဘာလို့လဲဆိုတော့မိဂစီနက်ခက်ရဲ့ပထမတဝက်ဟာတောက်ကြပိုင်းနဲ့ပြိဋ္ဌာမှာရှိနေတာဖြစ်လို့ပေါ့နော်ဒီမိဂစီနက်ခက်ရဲ့သခင်ကျော်ကတော့အင်္ဂါဖြစ်တယ်ပေါ့နော်ဒါကြောင့်မလို့နက်ခက်သခင်အင်္ဂါနဲ့ပေါ့နော်ရာဇီသခင်တောက်ကြတွေပေါင်းဆက်တဲ့အတွေ့အကြံအရာပြောမယ်ဆိုရင်သူဟာပေါ့နော်အလားပါဆိုင်ရာတွေကိုမျက်နှာတွေ့တာနဲ့နောက်တစ်ခါဇုံတရားကို
ဆွဲလန်းမိပြီဆိုလို့ရှိရင်တန်တန်ဆွဲဖြစ်တတ်တယ်ပေါ့နော်နောက်တစ်ခါအရာရာကိုချစ်မြတ်နိုးတတ်တဲ့စိတ်တွေအပြည့်ရှိပေါ့နော်လောကကိုချစ်သောမျက်စိနဲ့ကြည့်တဲ့မှုပေါ့နော်အဲဒီလိုမျိုးတွေလွန်မိုးလွန်ကဲနေတတ်တယ်ပေါ့နော်ဤထွင်ဖန်တီးမှုနဲ့လူမျိုးရေးစွမ်းရည်တွေနူးညံ့သိမ်မွေ့ခြင်းနဲ့ကာမဂုဏ်ကိစ္စတွေချစ်မှုရဲ့ကိစ္စတွေမှာလွန်မိုးနေတတ်တယ်ပေါ့နော်တကယ်ချင်းအပေါင်းအသင်းတည်တည်ကိုရာကိုသဘောကျတယ်ပေါ့နော်နောက်တစ်ခါလူမှုရေးဆိုင်ရာကြံ့ကြံ့မှုတွေရှိတယ်ပေါ့နော်လူမှုအတိုင်းအဝိုင်းတွေတည်ကျင်ပြည့်မြတ်နေပေါ့နော်ပေါင်းသင်းဆက်ဆံရတာတွေကိုသဘောကျတယ်ပေါ့နော်အဲဒုတိယတစ်ဝက်ဖြစ်တဲ့ဘုရုပိုင်နဲ့မေရုံညာဒီအပိုင်းမှာကျတော့ဒါနတ်ခတ်သခင်အင်္ဂါနဲ့ဘုရုရေဆက်ဆက်တဲ့အတွေ့အကြံတွေရပေါ့နော်သူကဆက်သွယ်ရေးဆိုင်ရာကြွမ်းကျင်မှုတွေဆွေးနွေးညှင်းခုံမှုတွေတွက်ချက်မှုတွေဟာသညာတွေနောက်တစ်ခါစိတ်ကူးရင်အတွေ့အကြံတွေပေါ့နော်နောက်တစ်ခုကစိတ်ကူးနဲ့လက်တွေပေါင်းဆက်ဖို့တွေ့ကြံမယ်ပေါ့နော်နောက်တစ်ခုကတီထွင်ကြံစားတဲ့စိတ်ကူးတွေစတယ်ပေါ့နော်အရည်အသွေးတွေမှာထူးချွန်တတ်တယ်ပေါ့နော်ဒီနှစ်ခါရဲ့ဒေဝတာကတော့လက်နက်ဖျားစန္ဒရာလို့ဆိုကြတယ်ပေါ့နော်ဒါကြောင့်မလို့ဒီနက္ခတ်ဘွားတွေဟာဆိုလို့ရှိရင်ပေါ့နော်အပြောင်းအလဲများတဲ့တည်းရှင်းနောက်မညီမှုတွေရှိတဲ့တည်းကာမဂုဏ်တက်မဲ့တဲ့တည်းအလဘမှန်သမျှကိုပုံစံမျိုးမျိုးနဲ့နှစ်သက်မမိုးတဲ့တည်းစာပေဂိတကဗျာစတဲ့အနုပညာရက်တွေကိုဝါသနာထုံတတ်တယ်နော်နောက်တစ်ခုကအပျော်ပါးနဲ့စိန်ခံတတ်တာမေတ္တာတရားအောင်မှာနွယ်နွယ်ထူးထူးနဲ့နေခြင်းတာမိမိအတွက်ကိုယ်ကျိုးမဖက်ဖက်နဲ့သာသမီရေပေါ်မှာထားတဲ့မေတ္တာစေနာမျိုးနေနဲ့အများသူငါတွေကိုပေးကမ်းစွန့်ကြဲတတ်တာပေါ့နော်ဆက်ပြင်အဲ့လိုမျိုးစရိုက်တွေလွန်မိုးတတ်တယ်ပေါ့နော်ဒါကြောင့်မလို့အိမ်တော်ပြုတဲ့အခါမှာဆိုလို့ရှိရင်ဒီနက်ခတ်ဘွားတွေအနေနဲ့အိမ်တော်ဘက်ရဲ့တဏှာဝင်မှုတွေအငင်းပွားမှုတွေအဆင်မပြေမှုတွေလည်းကြုံတတ်တယ်ပေါ့နော်မင်းဒီနက်ခတ်နဲ့ပတ်သက်ပြီးတော့တင့်တော်တဲ့လုပ်ငန်းတွေကတော့ကြားစရာစာရေးစရာပေါ့နော်အနုပညာရှင်ပေါ့နော်အဒေဂီတာဆိုင်ရာတွေအဆူရောလောက်တာတွေတရုပ်ရုပ်ရှင်တရုပ်ဆောင်ဖက်ရှင်မော်ဒယ်အကအခုံတွေရုပ်သံလွှင့်ဌာနနဲ့သတင်းမီဒီယာတွေပုံနဲ့မီဒီယာဂျာနယ်လေးလုပ်ငန်းတွေဘလော့ဂါလုပ်ငန်းတွေဘန်လုပ်ငန်းတွေကလာပါနဲ့ဆွေးနွေးဖွဲ့ရာတွေပါဝင်တဲ့နေပြည်တော်အကုန်လုံးနဲ့ပတ်သက်တဲ့လုပ်ငန်းတွေပေါ့နော်နောက်တစ်ခါပကြီးဒီဇိုင်းဆွဲတာတွေအားကစားလုပ်ငန်းတွေနိုင်ငံရေးလုပ်ငန်းတွေဒေသောင်းလိုင်းလုပ်ငန်းတွေဟိုတယ်လုပ်ငန်းတွေခီးသွားလာရေးလုပ်ငန်းတွေနောက်ဆက်သွယ်ရေးလုပ်ငန်းတွေအင်တာနက်လုပ်ငန်းအီလက်ထရောနစ်ဆက်သွယ်ရေးလုပ်ငန်းပေါ့နော်ချင်းတွေ့ခြင်းနဲ့လက်ထပ်ထိန်းများတဲ့လုပ်ငန်းရုပ်ရှင်လုပ်ငန်းမီဒီယာလုပ်ငန်းပေါ့နော်သူတွေဒီလောက်တာတွေဝန်ကြီးရေးရာဆရာလောက်တာစသဖြင့်ပေါ့နော်အဲ့လိုမျိုးလုပ်ငန်းတွေနဲ့တင့်တော်တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့အနည်းချက်အားဖြင့်ပြောရင်ဒီမိဂတိနက္ခတ်ဟာတောက်ကြပိုင်နဲ့ပြိဿရာစီမှာတဝက်ဘုရုပိုင်နဲ့မေရုံရာစီမှာတဝက်ရှိရဲဆိုတာကိုလည်းသတိထားရမယ်နောက်တစ်ခုကဒီနက္ခတ်ရဲ့သခင်ကျိုးဟာအင်္ဂါဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့နက္ခတ်သခင်အင်္ဂါနဲ့အနာပိဋကသခင်တောက်ကြပေါင်းဆက်တဲ့အတွေ့အကျင့်နောက်တစ်ခါနက္ခတ်သခင်အင်္ဂါနဲ့မေရုံရာဇီကဗုဒ္ဓဟူပေါင်းဆက်တဲ့အတွေ့အကျင့်နောက်တစ်ခါဒီနက္ခတ်ရဲ့ဒေဝတာစန္ဒရာနဲ့ပတ်သက်တဲ့အတွေ့အကျင့်ဒါတွေအကုန်လုံးပေါင်းဆက်ပြီးတဲ့အခါကျတော့ပိဋကဆိုလို့ရှိရင်ပထဝီရာသီပေါ့နော်မေရုံဆိုလို့ရှိရင်ဝါယောရာသီပေါ့နော်ဒီဟာကြီးလည်းအကုန်ပေါင်းဆက်မှာပေါ့နော်ဒီလိုမျိုးပေါင်းဆက်တွေးကြံပြီးတော့မှသူ့ရဲ့တင်ဂီတာဖြစ်တဲ့သမင်ဦးကောင်းလေးရောပေါင်းဆက်မှာပေါ့နော်ဒီလိုမျိုးအားလုံးရှူတောင်းဆိုတာပေါင်းဆက်တွေးကြံခြင်းအပြင်ပေါ့နော်ဒီနက္ခတ်ဘွားဇာတာရှင်ဒူးတယောက်ရဲ့သဘောသဘာဝကိုတိတိပတ်ပတ်ဖော်ထုတ်နိုင်တယ်ပေါ့နော်နောက်တစ်ခုရှိရကဒီနက္ခတ်ကပေးထားတဲ့ပေးထားချက်စွမ်းအင်တွေပေါ့နော်ဒီစွမ်းအင်တွေကို
အခြားဂျူနီအနေထားရနေပြီးတော့ဟလာတားဆီးမလားထောက်ခံမလားပေါ့နော်အဲ့လိုမျိုးဒီဇာတာမှာရှိတဲ့အခြားဂျူတွေရဲ့အနေထားတွေကိုလည်းပဲကြည့်စုတုံးသက်ပြီးတော့ဖော်လို့ဟောပြောမယ်ဆိုရင်လိုအမ်တန်းမှာမှန်ကန်မှုနဲ့နှိစက်ပြီးတော့ကျိုးပြုတ်နိုင်မယ်ထင်ပါတယ်နော်ဒါလို့ဆိုရင်မိဂစီနဂန်နဲ့ပတ်သက်ပြီးတော့ဒေါ်ပေါက်လောက်ပြီးထင်ပါတယ်ပေါ့နော်အားလုံးကျေးဇူးတင်ပါတယ်